Print head က Arduino online training course ကနေပြီးတော့ကြိုဆိုပါတယ်ကျွန်တော်တစ်ပတ်လေးကိုကျွန်တော် Android programming သင်ပေးတဲ့အခါမှာအခက်အခဲတွေအများကြီးတွေ့ရပါတယ် Eclipse နဲ့ပဲရေးရေး Android Studio နဲ့ပဲရေးရေးကွန်ပျူတာလိုအပ်ချက်တွေကလည်းတားမြင့်တယ် RAM loader နဲ့ processor အမြင့် loader နဲ့အဲ့တော့ solution တစ်ခုကိုကျွန်တော်ရှာဖို့လိုလာအသက်ငယ်တဲ့ကလေးတွေရေးဖို့အတွက်လဲလွယ်ကူနဲ့ရေးဖို့အတွက် solution တို့လားကွန်ပျူတာသိကောင်းကောင်းမရှိဘဲနဲ့ဘယ်လိုရေးကြမလဲအဲ့တော့ခုပို့ဆိုတာက Arduino တင်တဲ့အချိန်မှာ hardware တွေကိုကျွန်တော်တို့ bluetooth တွေ wireless တွေနဲ့ချိတ်ပြီးရေးဖို့လိုလာတဲ့အချိန်မှာတော်ကြီးကိုခက်ခဲရေးရမယ်နေတာဖြစ်လာအဲ့ဒီအဖြစ်ကိုကျွန်တော်ရှင်းပြခဲ့ပါတယ်ရှင်းပြခဲ့ပြီးတော့ခုကလေးတွေကိုကျွန်တော်သင်ပေးနေပါတယ် project ရေးသားနေတဲ့ကလေးလေးလည်းသိအောင်လို့ကျွန်တော်ပြန်ပြီးတော့ဖြန့်ဖြူးပေးပါမယ်အဲ့တော့ MID ရထုတ်တဲ့ application inverter လို့ခေါ်တဲ့ project လေးဖြစ်ပါတယ် tutorial လေးရှိပါလား YouTube မှာအဲ့တော့ဒီမှာကျွန်တော် bluetooth control လေးကိုရေးပြထားတာရှိပါတယ်ဘလို့ရေးရလဲဆိုတော့ဒီလို block တုံးလေးနဲ့ရေးရတာဖြစ်ပါတယ်ဘလို့ရေးတဲ့ဆိုတော့ကျွန်တော်အစဆုံးရေးပြပါမယ် project အစ်တစ်ခုတိဆောက်ပြီးတော့ project name ပေးပါမယ် bluetooth test ဆိုပြီး name ပေးလိုက်ပါပထမဆုံး user interface ကိုစောက်ပါမယ် interface ကတော့ကျွန်တော်အသေးစိတ်မပြောတော့ပါဘူးတွဲကူပဲကျွန်တော်ရေးပြလိုက်ပါမယ်ကျွန်တော်ဒီ pattern လေးတွေဆွဲထည့်လိုက်ပါမယ် pattern လေးတွေကိုအရွယ်စားပြင်ပါမယ် height ကိုတော့မပြင်တော့ပါဘူးသူ width ကို fade ပဲနဲ့ပေးလိုက်ပါမယ်အပြည့်ပေးလိုက်ပါမယ်ပထမဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့ပြန်ဖြတ်လို့ရပါတယ်မတူလဲကျွန်တော်တို့ဖေးပရန်ပေးလိုက်ပါမယ်ပုံမဲ့စာသားလေးကျွန်တော်ပြင်ရအောင်ဒါအွန်ပေါ့နော်ကျွန်တော်တို့အွန်ဆိုတဲ့အမိန့်တခုလှမ်းပေးလိုက်မယ်ဒီဘက်ကနေပြီးတော့ဒီကောင်တော့ off ပေါ့နော် Arduino ကမီလုံးလေးတခုကျွန်တော်လှမ်းပြီးတော့ on off လုပ်ပြီးတဲ့သဘောဖြစ်ပါတယ်အဲ့တော့ interface ရေးပြီးပါပြီဆိုရင်ကျွန်တော်တို့ program စရေးပါမယ် program ရေးဖို့အတွက်ဒီ block ကိုစပြီးတော့ရွေးပါမယ်အဲ့တော့နာမည်လေးတွေကဒီ user interface ကြီးကိုကျွန်တော်တို့ဒီ activity ကြီးကိုကျွန်တော် screen 1လို့ခေါ်ပါတယ် button လေးတွေကိုတော့ကျွန်တော်တို့ button 1နဲ့ button 2ဆိုပြီးတော့ဒီမှာနာမည်ပေးထားပါတယ်အဲ့ block တွေရေးပါမယ်အဲ့မှာတော့ကျွန်တော်တို့က screen 1စတက်တဲ့အချိန်မှာမလုပ်မလဲဆိုတော့အကြောင်းအရာကိုရေးပြရမှာဖြစ်ပါတယ်အဲ့တော့ screen 1ကိုရွေးလိုက်ပါဒီမှာ screen 1နဲ့ပတ်သက်တဲ့အကြောင်းအရာတွေရှိပါလိမ့်မယ်ကျွန်တော်အဲ့ဒီကနေပြီးတော့ screen 1 initialize ဆိုတဲ့ block တုံးလေးကိုရွေးလိုက်ပါအဲ့တော့second one စတက်တဲ့အချိန်မှာ bluetooth ချိန်လားမချိန်လားစစ်ရပါမယ်ကျွန်တော်ဒီဘက်မှာ bluetooth လေးကိုထည့်ပေးဖို့လိုအပ်မှာဖြစ်ပါတယ်နောက်တစ်မှာကျွန်တော် bluetooth client တစ်ခုကိုဆွဲထည့်လိုက်ပါမယ်ဟုတ် block ထဲမှာပြန်သွားရေးပါမယ်အဲ့တော့ bluetooth client 1လေးဖြစ်သွားပါပြီ bluetooth client 1လေးကထောက်တဲ့အချိန်မှာချိန်လားမချိန်လားဆိုတဲ့အခြေအနေကိုသူသွားပြီးတော့စစ်ဆေးမှာဖြစ်ပါတယ်အဲ့တော့စစ်ဆေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က if ကိုသုံးရမှာဖြစ်ပါတယ် if to while while လို့ for each to ဒီထဲမှာ control ထဲမှာရှိပါတယ်ကျွန်တော်တို့ကအဲ့ဒီကနေပြီးတော့ if ကိုရွေးထုတ်လိုက်ပါအဲ့တော့ screen 1 initialize ဆက်လုပ်တဲ့အချိန်မှာကျွန်တော်တို့အတူတူချိန်တာမချိန်တာဆိုတာစစ်ပါမယ်အဲ့ချိန်မဲ့ address ကိုရေးပေးရပါတယ် address ကိုကျွန်တော်တို့ hardware address ကိုစသားနဲ့
open invite ကိုမှ close invite ကိုမှကျွန်တော်ရေးပေးရပါမယ်အဲ့တော့ကိုယ့်ရဲ့ bluetooth device ရဲ့ hardware address ကိုကိုသိဖို့လိုပါတယ် bluetooth scan လုပ်တဲ့ software တစ်ခုကို apk တစ်ခုကိုတုံးပြီးတော့ hardware address ကိုယူလို့ရပါတယ်လောတယ်ဒီမှာကျွန်တော် AC05 ရဲ့ hardware address လေးရတော့ဒါတော့ဖြစ်ပါတယ်ဒါတော့ကျွန်တော်ဒီထဲမှာထည့်ထားလိုက်ပါမယ်အဲ့တော့ဒီ address ကို bluetooth check ွားခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီ bluetooth check ွားပြီဆိုတော့စာကြောင်းလေးကိုကျွန်တော်တို့ပြောပါမယ်အဲ့တော့စာကြောင်းလေးပြောဖို့အတွက်ဒီမှာကျွန်တော်တို့စာသားရေးမယ် user interface တခုထည့်ပါမယ် label လေးတခုအလွယ်ပဲထည့်လိုက်ပါမယ် label လေးရဲ့ width ကိုလည်းကျွန်တော်တို့ fill parent ပေးလိုက်ပါမယ်အဲ့တော့ level 1လေးကစာသား test ဟော set level 1 test level 1လေးရဲ့စာသားကိုကျွန်တော်တို့ကဒီမှာစာသားအလွတ်ကလေးယူလိုက်ပြီးတော့ရေးထည့်လိုက်ပါမယ်ဟောဘလူးတူးချိတ်သွားပြီဆိုကျွန်တော်တို့ရေးလိုက်ပါမယ်အဲ့တော့ဘတ်တန်လေးတွေကိုကျွန်တော်တို့ဘလူးတူးမချိတ်ခင်မှာပြမထားတာပိုကောင်းပါတယ်အဲ့တော့ဖြောက်ထားလိုက်ပါမယ်ဘတ်တန်လေးတွေရဲ့ visible ကိုကျွန်တော်တို့ကဖြောက်လိုက်ပါမယ်ဘတ်တန်လေးတွေ visible ကိုဖြောက်လိုက်ပါမယ်ဒါပေမဲ့ပရိုဂရမ်ရေးတဲ့အချိန်မှာအဆင်ပြေအောင်လို့ hide လုပ်ထားတယ်ခဏဖော်ကြည့်ထားပါမယ်ပရိုဂရမ်ပြန်ရေးပါမယ်အဲ့တော့ hide လုပ်ထားတဲ့ button တွေကျွန်တော်ပြန်ဖော်ပါမယ် button 1မှာbutton 1 visible property ကိုကျွန်တော်တို့က true ပြန်ပေးလိုက်ပါမယ် high ဖြစ်သွားတဲ့ဟာလေးကိုကျွန်တော် true ပြန်ပေးလိုက်ပါမယ် logic ထဲကနေပြီးတော့ true ကိုရွေးပြီးတော့ထည့်ပေးလိုက်ပါမယ်အဲ့လိုပဲ button 2ကိုလည်းကျွန်တော်တို့ကသွားမယ်ဆိုတော့ပွားလိုက်ပါမယ် button 2ကိုကျွန်တော်တို့ရွေးပေးလိုက်ပါမယ်အဲ့ button 2ကို button 1ကိုအဲ့ချိန်မှာစပေါ်လာမှာဖြစ်ပါတယ် bluetooth check ွားတဲ့အချိန်ကျမှအဲ့ဒီအချိန်မှာ button 1ကိုနှိမ့်ရင်ဘာဖြစ်မလဲ button 2ကိုနှိမ့်ရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ရှိဖို့ကြိုးစားပါမယ်အဲ့တော့ button 1ကိုကျွန်တော်ရွေးပါမယ် button 1 click ခောက်လို့ရှိရင်အလိုလိုမဲ့ဥစ္စာကိုကျွန်တော်တို့ရေးပါမယ် button 1ကို click ခောက်တဲ့အချိန်မှာကျွန်တော်တို့ bluetooth ကနေပြီးတော့ on ဆိုတဲ့စာသားလေးလှမ်းပို့ပါမယ် bluetooth ကိုကျွန်တော်ရွေးရပါမယ် percentage ပါတဲ့ကောင်ကိုရှားပါမယ် percent by percentageစံတက်စ်ကိုကျွန်တော်တို့ပို့မဲ့စာသားလေးရွေးပါမယ်ကျွန်တော်အလွယ် on ပဲပို့လိုက်ပါမယ်ဟိုမှာ bluetooth ကနေပြီး on ရွေးပြီးတော့ on ပြန်ဖမ်းရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ on ဆိုပြီးတော့ပဲပို့ပြီးလိုက်ပါမယ်စာသားလေးအဲ့တော့ button 2ကို click ခောက်ရင်လည်းထိုးနေလောက်အောင်ပဲ duplicate လုပ်ပြီးတော့button 2ကို click ခောက်တဲ့အချိန်မှာကျွန်တော် off လုပ်ပါမယ် off ကိုပို့ပြီးလိုက်ပါဒါဆိုရင် program လေးကအကြမ်းပြင်းပြီးသွားပါပြီစသချင်းမှာ button တွေမမြင်ရပါဘူး bluetooth check ွားအချိန်မှာ button တွေကိုစပြီးတော့မြင်ရပါမယ် on လို့ရှိရင်ကျွန်တော်တို့ဒီ on ဆိုတဲ့စာသားလေးပို့ပြီးလိုက်ပြီးတော့ off ဆိုရင် off ဆိုတဲ့စာသားလေးပို့ပြီးလိုက်မှာဖြစ်ပါတယ်အဲ့ဒီ arduino ကအဲ့ဒီစာသားကို bluetooth ကတစ်ဆင့်ဖမ်းယူပြီးတော့ကျွန်တော်ပြန်ပြီးတော့လုံးလုံးမှာဖြစ်ပါတယ်မီလုံးလေးတွေ on off လုပ်တာတော့ arduino ဘိုင်းတော့ကျွန်တော်မပြောတော့ပါဘူးဒီ bluetooth ရေးတဲ့ android application ရေးတဲ့နည်းကိုပဲကျွန်တော်ရှင်းပြရတာဖြစ်ပါတယ် apk ထုတ်ဖို့အတွက်ကိုကျွန်တော်တို့က project ကျွန်တော်တို့ input project sorry ပေးလောက်ရပါမယ် save apk to my computer ဆိုပြီးကျွန်တော်တို့ apk လေးကို save ပြီးတော့ဖုန်းနဲ့ထည့်ပြီးတော့ကျွန်တော်တို့ install လုပ်လိုက်ရမှာဖြစ်ပါတယ်တော့သူများကြီးတဲ့ APK တွေကိုတုံးကြမလို့တော့ပါဘူးကိုကိုယ်တိုင်လွယ်ကူနဲ့ရေးလို့ရပြီဖြစ်ပါတယ်တခြား tutorial တွေ example တွေလည်းအများကြီးရှိပါတယ်ဒီ project လေးကိုကိုယ့် computer ထဲမှာကိုယ်သိမ်းထားလို့ရပါတယ်အဲ့တော့ကျွန်တော်တို့
ကျွန်တော်ဒီ AIA ဆိုတဲ့ extension နဲ့ file လေးကျွန်တော်တင်ထားလို့ရပါတယ်။ဒီတင်ငန်းသားလေးရတော့ cloud ပဲဖြစ်ပါတယ်။အားလုံးအဆင်ပြေကြပါစေ။